စစ်ရေးတွင်ဒုဖော်များတဲ့အတွက်ကံယူသာအားထားသုံးဆွဲနေရပြီးတပ်သုံးရင်ခက်ခဲကြုံတွေ့နေရတဲ့ရေစကြိုမြို့နယ်ကြောက်ထက်ကြေးရွာတို့လေဘန်မီဒီယာဂရုနဲ့စေတနာရှင်များပူးပေါင်းပြီးမေလ25ရက်နေ့ကတောက်သုံးရင်လှူဒန်းပေးခဲ့ပါတယ်။အခုလိုလေဘန်မီဒီယာဂရုနဲ့စေတနာရှင်များရေလှူဒန်းတဲ့အတွက်တောက်သုံးရင်ရှားပါမှုကြုံတွေ့နေရတဲ့အင်ဂျီ200ခန်းရှိတဲ့အစိုးရကြေးရွာဒေသခံတွေအတွက်တောက်သုံးရင်တပတ်စာဖူးလုံခဲ့ကြောင်းဒေသခံတွေကပြောပါတယ်။ဒီနိုင်ငံတော်အစိုးရအနေနဲ့လည်းဒီမှာခဏခဏလေးလာပြီးတူးဦးပါတယ်တူးဦးငွေလွယ်လွယ်ကျွန်တော်တို့စီမှာကဒီအဝေးစီတွန်းကတွန်းမှမပေါင်းမြင်ဘူးခင်ဗျာတူးရတော့သူတို့တွန်းပေါင်းကိုကျွန်တော်အထင်တော့တွန်းနှစ်တွန်းသုံးတွန်းလေးတွန်းငါးတွန်းလောက်ကိုဖော်ဘူးသားငါးတွန်းလောက်ဖော်ဘူးတဲ့ဥစားမှာတွန်းမှအောင်မြင်တဲ့တွန်းမရှိခဲ့ပါဘူးခုဒီလက်ရှိကျွန်တော်တို့ဒီမှာဇီရော့ဘက်ကတခြားရွာနေပြီးတော့ကျွန်တော်တို့ရေတွန်းဖော်ထားတဲ့ဥစားလည်းရေကအမှန်ပြောမယ်ဆိုတော့မိရအချိန်မမှန်သေးရောလုံလောက်လောက်ကရေတော့လည်းမထွက်နိုင်သေးရောနဲ့ဟိုကျွန်တော်တို့ဒီဒီဝါလုံးကိုနှစ်ပိုင်းခွဲပြီးတော့ကြတော့တစ်ဖက်ကိုတရံလုံးတရံလုံးနဲ့ပို့တဲ့ဥစားလည်းလုံလောက်လောက်မရဘူးပြ။ဘာလို့ဆိုတော့ဒီမီးနဲ့ဆက်နဲ့မောင်းပြီးတင်တဲ့တော့လည်းရေကလုံလောက်လောက်မထွက်မပြင်းနိုင်။ဘာလို့ဆိုကျွန်တော်တို့ဒီမှာခုအဲ့လိုမြေသားကန်လေးတွေတူးတဲ့ဥစားကလည်းဟိုရှိတော့ရှိတယ်ဒါပေမဲ့လို့ဇီယာအမှန်တမ်းပြောမယ်ဆိုရင်တော့ဒီအားလုံးအင်ဂျီယာလည်းကျွန်တော်တို့ဇီယာ180ကျော်200နီးပါးလောက်ရှိနေတဲ့ရွာဆိုတော့လူကြီးက700ကျော် 900လောက်ရှိမှာဒီရေလူကြီးနဲ့ကကျွန်တော်တို့ဒီမှာကဘယ်လို့မှမမျှတာပဲဖြစ်နေရေကျုံမျိုးနဲ့ကြောက်ထက်ကျွာမှာရှင်မတော်နီးမှာတရှိပြီးမြောက်ကြောက်သားထူထပ်တဲ့အတွက်ဆက်ရည်တွင်ငါးတွင်ခတ်တူဖို့ခဲ့ပေမဲ့အောင်မြင်မှုမရရှိပဲတောက်သုံးရင်ခက်ခဲကြုံတွေ့နေရတဲ့ကျွာဖြစ်ပါတယ်ရေတုံမြို့နယ်ကြောက်ထက်ကြွာပါဝင်အခြားသောကြွာများရေလူတန်းချင်းကိုနန်းထိုက်ဖနက်ဆိုင်ပခုတ်ကူကချက်5000ဦးအောင်ခိုင်ဒေါ်ခင်တွဲမြင့်ဖြူမျိုးကချက်5000ဦးခင်လက်ဒေါ်သိန်းကြီးတို့အားရှိစုပြီးဒေါ်တင်မူကြီးရန်ကုန်က3000ခွဲချက်အောင်မြင့်မြတ်အထယ်ဆိုင်ပခုတ်ကူက5000ချက်ရွှေပြည်စိုးရောင်းဝယ်ရေးပခုတ်ကူကချက်5000လှူဒန်းခဲ့ပြီးလေဘန်မီဒီယာဂရုရဲ့ရေလူတန်းမှုအစီအစဉ်မှာပါဝင်ခဲ့ပါတယ်ဒါအပြင်လာမယ့်မေလ26-29ရက်နေ့မှာမြိုင်မြို့နယ်အိုးပြွန်ကျေးရွာရွာတန်းရှိကျေးရွာနဲ့ဝိုင်းချိုင်ကျေးရွာညောင်မြင့်နယ်မှာရှိတဲ့ညောင်လာစုတီကျေးရွာတွေကိုအနာဂတ်အလင်းနဲ့ညမာဖောင်ဒေးရှင်းကပံ့ပိုးတဲ့ရေသေးရေဖြင့်ရေဆက်လက်လှူဒန်းပေးမှာဖြစ်ပါတယ်။ပခုတ်ကူနယ်ညောင်ခရိုင်တွင်ကျေးရွာများမှာယခုမေလကုန်ပိုင်းရောက်သည့်အထိမိုးရွာသွန်းမှုနည်းပါးနေခြင်းကြောင့်တောက်ရေကန်များမိုးရေလုံလောက်စွာမရရှိသေးပေ။တောက်သုံးရေရှားပါမှုအားဆက်လက်ကြုံတွေ့နေခြင်းဖြစ်ကြောင်းသိရပါတယ်။ညောင်နယ်ပခုတ်ကူခရိုင်တွင်တောက်သုံးရင်ရှားပါတဲ့ကျေးရွာတွေကိုအနာဂတ်အလင်းနဲ့ညမာဖောင်ဒေးရှင်းမှပံ့ပိုးတဲ့ရေသေးရင်ဖြင့်လေဘက်မီဒီယာဂရုနဲ့စေနာရှင်များပူးပေါင်းပြီး2019ဖေဖော်ဝါရီလကုန်ပိုင်းမှာယခုမေလကုန်ပိုင်းအထိရေကာလန်3သိန်းကျော်လှူဒန်းခဲ့ပြီး2016ခုနှစ်မှ2019ခုနှစ်မေလအထိရေကာလန်2သန်းနီးပါးဖြန့်ဖြူးပေးခဲ့ပါတယ်။လေဘက်မီဒီယာဂရုနဲ့စေနာရှင်များပူးပေါင်းပြီးအညာဒေသရေရှားပါတဲ့ကျေးရွာတွေကိုရေလှူဒန်းခြင်းဆက်ရည်ရင်တူဖော်ခြင်းတွေကို2016ခုနှစ်မှစတင်လှူဆောင်ခဲ့ပြီးရွေးတင်းပေါင်း20ကျော်တူဖော်ပေးခဲ့ပါတယ်။